Manatu Yabuddha I Tojan Chebya Apayandi Yadi Tanado Counted Lungan Taku Lolushi a chat mouse area Pola that no Logama Padilla Rosa a Congo Lura Vijay Lura Vijay Tania Yomasway Lurima Chelasi Sure Ada de Ashire Todio Todet Tomago Lula say Ada Asura Ludio Chigua Todet Alushi a bit Piochin say Eri Diaha Luloga you from moved to a Tarab Settle. Now, Logama, a Mimia so a gonzo shide. The Yarava, which is a Joko Ato needed, yes, of ya. Mimiam who teach a moo. Mimian teach a Koyi Chineo, Yashimu. Malulare Puguria, Nafseta. Rojina was in Logama, and now she came here. She went to Debusura. Kakere the worship, now she got she. Any near Malay since I see a maro. Kisura, you will see it. Kisu kick on a chingala by Sura Shinai. Sabi Jangama Sutare Kikalago Shuka Linune Povyatarashi Kada Yuka Darita Yuka Tuapara Yuka Nekli Yuka Alu Puravada Janga Marom Hopu Any Nanga Tongare Tagadabada Jansama Lulonga the Mango Kilikine Benchavi of Pobyata. Erobora Hobyo Janeleve, see me orebo. Pavelos of Yasavia Lulonga Jiha, Kala Sola Medina Nita Side Kaune Bangani Biro Sure Bango, the Chibi Yishadora Sidalu. Sure Bangane, Kaune Bango, Yishadore, Chinkala Muside. Ero Medina Ubo. A Gauni le Messinamu, Soji le Messinamu. Da Hote, Pinite, Logama, Chinis, Identity. Kaune Chini Yaude Kashide, Sure Chini Yaude Kashide. Tajamu Luloga, Lutamayo, Gila Mesway. Logama Side, Ludariha, Label Boom, Label Long Gaune, a chain mines was seeked. The gay go. Ludai ha. Common Satari ne. Evdama Daja, Aya, each and chain mango. Kadayu got Kalo Kore. Lugo Label Bone, Label the Loha, look only each. Now, anything I need to be your jala come. Label Nema Sanda ne Jechi Yosralu, Jechi Yosralu, Label Bone, the Bone Loka, Subeku Yala. Eri Sube Yala come. Domunga, Ducon, Tabunga, Subsila. Eri Kille, Jobshakayana. Eri Kika, Terida, Yuga, do Kore. Tuabra Yuga Kiyala Kajaro. A Combega Matube, Subega Tula. Tadwa Waveli, Senajivo. They are the Salons to other. Eri they are the Salonema. About the Lumbala.
အပုတ်တစ်လုံးနဲ့အကောင်း9လုံးတူတူထားလိုက်လို့ရှိရင်အဲ့ဒီအကောင်း9လုံးကပုတ်နေတဲ့တည့်အသေးကိုအကောင်းဖြစ်အောင်မလုပ်နိုင်အဲ့ဒီပုတ်နေတဲ့တည့်အသေးတစ်လုံးကနေပြီးတော့ကျန်တဲ့9လုံးကိုပုတ်တော့အောင်ပဲလုပ်တယ်ကောင်းပြတ်တယ်တော့မရှိဘူးနော်အဲ့လိုပဲအဆိုးဘက်ကိုရောက်လာအဲ့တော့လူတွေဟာသုံးပုံကနေပြီးအဆိုးကနေတိုးလာတော့လေးပုံဖြစ်လာတယ်ဒရိတာယုကလို့ခေါ်တယ်နောက်တစ်ခါတဝက်စီကောက်တဝက်စီဆိုးနေတဲ့အနေထားမျိုးကတခါအဆိုးဘက်ကပိုးလာပြန်တယ်လူ4ယောက်မှာ1ယောက်ဖက်လူကောင်းကြံပြီးတော့ကျန်တဲ့လူ3ယောက်ကအဆိုးအဲ့တော့အကောင်းကတပုံပဲကြံတော့တယ်အဲ့ဒီခေတ်ကိုကလိယုဂလို့ခေါ်တယ်အဆိုးများသွားတဲ့ခေတ်ပေါ့နော်ဆိုးများသွားတဲ့ခေတ်ကောရမမြတ်စွာဘုရားပွင့်တာဟာအဲ့ဒီကလိယုဂမှာပွင့်တာအဆိုးများတဲ့ခေတ်မှာဥပမာမဲ့4ချောင်းတော့စပွဲကြီးမှာခြေတော့3ချောင်းကကျိုးနေပြီးတော့ခြေတော့တစ်ချောင်းနဲ့ထောက်ထားတဲ့စပွဲဘယ်လိုနေမလဲချစ်ကြည့်ပေါ့ခြေတော့တစ်ချောင်းနဲ့ပဲထောက်ထားတဲ့စပွဲစောင်းလဲစောင်းမယ်လှုပ်လဲလှုပ်မယ်အဲ့တော့လူလုံးကကြီးဟာအကျင့်တရားတွေပြက်ပြားပြီးတော့လှုပ်လဲလှုပ်တယ်စောင်းလဲစောင်းနေတဲ့အဆိုးဆုံးအချိန်တိုင်းလို့သူပြောလို့ရတယ်ပေါ့နော်ချိန်ပိုင်းကိုရောက်လာအဲ့ဒီချိန်ပိုင်းကလည်းပဲနောက်ဆုံးမှာလူ4ပုံဟာ4ပုံလုံးအဆိုးတွေကြီးဖြစ်သွားတဲ့အချိန်ပိုင်းရောက်လာနိုင်သေးတယ်ပေါ့အဲ့ဒီကြရင်တော့အကောင်းကုန်သွားပြီးတော့အဆိုးတွေလွှမ်းမိုးသွားတဲ့အချိန်ရောက်အဲ့လိုဖြစ်သွားပြီဆိုရင်တော့လောကကြီးတစ်ခုလုံးဟာမိဟုံတောက်ပြီးတော့ပျက်စီးဆုံးရှုံးတဲ့အနေအထားမျိုးတစ်ခုရောက်သွားတယ်အခုခေတ်ကြီးကိုကြည့်လိုက်မယ်ဆိုရင်လည်းအဲ့ဒီဘက်ကိုတာဆူနေတဲ့သဘောရှိတယ်ဘာဖြစ်လို့လဲဆိုအစွမ်းထက်တဲ့လက်နဲ့ကြီးတွေဟာမိဟုံတောက်မဲ့ဟာတွေကြီးပဲလေကောင်းအဲ့တော့အကောင်းဆိုတာမမျှော်လင့်လို့မရတဲ့အနေအထားပဲဖြစ်သွားတယ်ဘာဖြစ်လို့လဲဆိုဖျားပွင့်ကြတဲ့ကကလိယုတ်ခေါ်တာကိုအဲ့ဒီကလိယုတ်ကတည်းကမြတ်စွာဘုရားပွင့်တာဖြစ်လို့ဆိုပြီးတိုင်းဆိုတဲ့အဆိုဒီလိုပဲထပ်လာမှာဖြစ်တယ်နောက်ဆုံးအဆင့်အဆိုးဆုံးတန်းကုန်သည့်ထီအောင်ဆိုးသွားပြီးတဲ့နောက်မှာတော့မုန်တိုင်းထန်လို့မုန်တိုင်းပြင့်သွားလို့ရှိရင်လေးပြေးလေးလာတဲ့အချိန်ဆိုတာပေါ်လာတတ်တယ်ပေါ့နော်မုန်တိုင်းတိုက်ပြီးတဲ့နောက်မှာလေးပြေးလေးတိုက်လာတတ်တယ်အဲ့ဒီအချိန်ခါရောက်လာလို့ရှိရင်တော့အဆိုးတွေကကုန်သွားပြီးကောင်းဘက်ကိုပြန်စားလာအဲ့ဒီကနေပြီးကောင်းလိုက်ပြန်တယ်ကောင်းတဲ့သက်တမ်းကလည်းတဖြည်းဖြည်းတက်သွားပြီးတော့နောက်ထပ်အဆိုးဆိုတာလာအောင်မယ်လူတွေရဲ့သက်တမ်းတွေကလည်းမတန်မရှိအသင်ခြေတန်းထီအောင်ရောက်နတ်တွေတဲ့တောင်အသက်ရှိတဲ့အဆင့်ထီအောင်ရောက်သွားတယ်နောက်ပိုင်းမှာလူတွေအကျင့်ပြည့်သည့်အတွက်ကြောင့်သက်တမ်းတွေကပြန်ဆုပ်ယုတ်လာဒါသက္ကဝတိသုတ်တံမှာဒီတိုင်းပဲဟောထားတာဗျာနော်ဒီတိုင်းပဲဟောတာအဲ့လိုအကောင်းနဲ့အဆိုးကျုံနေတာသောဝတရားကြီးတို့ဖြစ်ပြီးတော့နေအဲ့တော့ကောင်းခြင်းဆိုခြင်းရဲ့အဓိကအကြောင်းကတော့ဘာတော့ဆိုရင်တရားတွေအလုံးရဲ့မကောင်းတဲ့စိတ်တွေသဘောထားတွေမကောင်းတဲ့စိတ်ဓာတ်တွေလွှမ်းမိုးလာခြင်းဟာမကောင်းခြင်းရဲ့အကြောင်းတစ်ခုဖြစ်တယ်ပေါ့မြတ်စွာဘုရားပွင့်လိုက်လို့ခံသာသွားတဲ့အနေအထားမျိုးတော့ရှိတယ်မြတ်စွာဘုရားပွင့်သွားတာပြိဋိဘံဆံသွားတာအခုနေပေါင်း2600 2500ကျော်သွားပြီဆိုတော့တဖြည်းဖြည်းဆိုးဘက်ကအာသာလာမှာပဲတော့ခုချိန်မှာအဆိုးဆုံးလို့မဆိုရသေးတဲ့အချိန်လေးရောက်တဲ့အချိန်မှာကိုယ်တိုင်ကောင်းနိုင်သမျှကောင်းအောင်ကြိုးစားဖို့ကလွယ်ပြီးတခြားလုပ်စရာဘာမှမရှိပါဘူး
မြတ်စွာဘုရားကိုယ်တိုင်ကိုယ်ကပဲဒီကလိယုဂထဲမှာပွင့်လာတဲ့အခါမှာကြီးမားတဲ့အနှောက်အယှက်တွေမျိုးစုံကြုံရတယ်လူသားတွေကနှောက်ယှက်တာလို့နတ်တွေကလည်းပဲနှောက်ယှက်တယ်တော့ကောင်းတာမကြိုက်တဲ့လူစုဆိုတာရှိတယ်လေကြည်ပါလားခုနကကလိယုဂဆိုရင်ကောင်းတာမကြိုက်တဲ့လူက4 ယောက်မှ3 ယောက်ရှိတယ်ကောင်းတာကြိုက်တာ1 ယောက်ပဲရှိတာအဲ့တော့အမြဲတမ်းသူကမကောင်းတာကြိုက်တဲ့လူတွေအများနေအဲ့တော့ဒီအဓိပ္ပာယ်ကိုဖော်ဆောင်တဲ့အနေနဲ့မနတ်တို့မြတ်ဗုဒ္ဓဤတုံ့ပြန်ချက်များဆိုတာမှတ်သားနိုင်ယူကြည့်ကြရအောင်အဲ့တော့အဆိုးကိုဘာနဲ့တုံ့ပြန်မလဲတန်ယုတ္တနိကေမှာမာရတန်ယုတ္တဆိုပြီးတော့မနတ်တို့မြတ်ဗုဒ္ဓရဲ့တုံ့ပြန်ချက်များကိုသုတ်ပေါင်း25သုတ်နဲ့မှတ်တမ်းတင်ထားတာရှိတယ်။တော့ဒီကနေ့ပထမဆုံးသုတ်တန်လေးကိုနာယုမတကြည့်တဲ့အခါမှာကိုယ့်အတွက်အဖြေတစ်ခုတော့ရမှာပဲပေါ့။စိတ်ရဲ့ဖြေရလေးတစ်ခုတော့ရလာနိုင်တယ်ပေါ့။မြတ်စွာဘုရားတောင်းအဆိုးကြုံနဲ့ဘယ်လိုတုံ့ပြန်ခဲ့တယ်ဆိုတာသိသွားနိုင်တယ်ပေါ့။အဲ့တော့အကောင်းဆုံးခွဲခြားသိပြီးတော့အဆိုးကိုကောင်းတဲ့ဘယ်လိုတုံ့ပြန်ရမယ်ဆိုတာဒီသိရှိနားလည်နိုင်တယ်မာရတန်ယုတ်မှာသုတ်ပေါင်း25သုတ်ဟောထားတာဒီနေ့ပထမဆုံးသုတ်ဖြစ်တဲ့တပောကမ္မလို့နာမည်ပေးထားတဲ့သုတ်တန်လေးကစပြီးတော့နာယူမှတ်သားကြည့်အောင်တပောကမ္မဆိုတာတပအကျင့်တပဆိုတာပင်မခက်ခဲပြီးတော့ဆင်းရဲဒုက္ခပြပြတဲ့အကျင့်ကျင့်ဖို့ရဓမ္မခက်ခဲတဲ့အကျင့်မျိုးဖះလောင်းတော့ဟာ6 နှစ်ပတ်လုံးကျင့်တဲ့မှာဒုက္ခရစရိယာလို့ခေါ်တဲ့ပင်မတဲ့အကျင့်မျိုးကျင့်ခဲ့တာဖြစ်တယ်အဲ့ဒါကိုတပအကျင့်လို့ခေါ်တယ်အိန္ဒိယမှာဒီတပအကျင့်တွေကခေတ်စားခဲ့တယ်ပေါ့တော့ဓမ္မစကြာစကားနဲ့ပြောမဆိုရင်အတ္တကိလမထာလူယောဂဆိုတဲ့အကျင့်ပဲတပအကျင့်ဆိုတာခန္ဓာကိုယ်နှိမ့်ဆက်ပြီးတော့ဒုက္ခခံမှအနာခံမှအတန်ဆာရတယ်ဆိုတဲ့ဝါဒအတိုင်းပဲလူရဲ့ခန္ဓာကိုယ်ကိုနှိမ့်ဆက်ညှဉ်းပန်းပြီးတော့မကောင်းတဲ့စိတ်ဓာတ်တွေလျော့ပါအောင်ကြိုးစားတဲ့အကျင့်ကိုတပအကျင့်လို့ဒီလိုခေါ်လို့ရတယ်နော်ခန္ဓာကိုယ်နှိမ့်ဆက်ညှဉ်းပန်းပြီးတော့မလန်းအောင်လုပ်ထားတဲ့အခါမှာစိတ်ကလည်းကာမဂုဏ်အာယုဘက်မှာတက်ကြွမှုမရှိဘူးလို့ယူဆပြီးတော့အဲ့ဒီတပအကျင့်တွေကိုကျင့်ကြတာဖြစ်တယ်ဖျားကွင့်တဲ့အချိန်မှာအဗ္ဗဓမ္မခေတ်စားခဲ့တယ်အဲ့ဒီတပအကျင့်ကိုကျင့်တဲ့ထဲမှာအထွတ်ထိပ်ကိုရောက်သွားတဲ့ပုဂ္ဂိုလ်ကဘယ်သူတုံးဆိုရင်မက္ခလိကောသလပဲဖြစ်တယ်မက္ခလိကောသလဟာတပအကျင့်ကိုကျင့်တဲ့နေရာမှာအစွမ်းကုန်ပင်ပန်းခံသွားတဲ့ပုဂ္ဂိုလ်အောင်မြင်ပေါက်ရောက်သွားတယ်ဆင်းရဲဒုက္ခမျိုးစုံကိုခံပြလိုက်တယ်အမျိုးစုံကိုဘယ်အတိုင်းတာထိခံနိုင်ရရှိတယ်လဲဆိုတာကိုသူခံပြီးတော့จิตကြွကွာရလကဘာရှိတော့ဆိုဘာမှမရှိဘူးရလကဘာအကျိုးမှမရှိဘူးခန္ဓာကိုယ်ပင်မယုံတပည့်ဆက်ကြမှာမြတ်စွာဘုရားဟောထားကြည့်ယောယံအတ္တယောစာယံအတ္တကိလေသာလူယောခောဒုက္ခောနာရိယောနထတဟိတောစကားသုံးလုံးနဲ့မြတ်စွာဘုရားတပအကျင့်လို့ဆိုတဲ့ဒုက္ခရစရိယအကျင့်ဟာတဲ့ဒုက္ခတိတ်ကိုခဲနဲ့တိတ်ကိုပင်ပန်းနဲ့တိတ်ကိုဆင်းရဲတယ်အဲ့ဒါလို့ဆင်းရဲလို့အကျိုးတစုံတရာရသလားလို့ဆိုအနတ္ထသဟိတတဲ့ကောင်းကျိုးကိုဖြစ်ပွားစေမှုလုံးဝမရှိဘူးလို့ပြောတယ်ကောင်းကျိုးချမ်းသာကိုဖြစ်စေမှုလုံးဝမရှိဘူးအနာရိယောမြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်တွေမလိုက်ဘူးတဲ့ဒီအကျင့်ဒုက္ခအနာရိယောအနတ္ထသဟိတောကောင်းကျိုးချမ်းသာကိုလုံးဝမဖြစ်စေနိုင်တဲ့အကျင့်ဖြစ်တယ်တိတိလင်းလင်းဓမ္မစကြာမှာရှေးခေတ်ကခေတ်စားခဲ့တဲ့အကျင့်နှမျိုးကိုမြတ်စွာဘုရားထုတ်ဖော်ဟောကြားတယ်အဲ့ဒီထဲမှာ
ချမ်းသာဒုက္ခခံစားတဲ့ကာမဒုက္ခလိကနိယောဂအကျင့်ကတော့ maturity လူများစုပြောပြောနေသေးကဲဆိုပြီးတော့ပြောသလိုနေကြတဲ့အကျင့်ပဲအဲ့ဒါကတော့လူတိုင်းကျင့်နေကြတာနော်စိတ်ကိုလွတ်ထားပြီးတော့ပြောပြောနေကြတယ်ကာမဂုဏ်အာယုန်တွေနောက်လိုက်ပြီးတော့နေကြတယ်အဲ့ဒါကာမဒုက္ခလိကနိယောဂအကျင့်အဲ့ဒါကိုဆန့်ကျင်ပြီးတော့ဒီလိုချမ်းသာဒုက္ခခံနေလို့ဘာအကျိုးမှရမှာမဟုတ်ဘူးဒုက္ခခံမှအကျိုးရမယ်အနာခံမှအသာဆံရမယ်ဆိုတဲ့အတွေးနဲ့အတ္တကိရုဏ္ဍနိယောဂအကျင့်ကိုကျင့်တာအဲ့ဒီလမ်းကြောင်းကြီးနှစ်ခုစလုံးကိုမြတ်စွာဘုရားဟာပြောမယ်ဆိုလို့ရှိရင်လူဘဝမှာ16နှစ်သားအရွယ်အိမ်အောင်ကြပြီးတော့29နှစ်ထိအောင်နန်းတော်မှာနေခဲ့တာဒါကာမဒုက္ခလိကနိယောဂအကျင့်ပဲအဲ့ဒီကနေတောထွက်ပြီးတော့ကျင့်လိုက်တဲ့အခါကျတော့မင်းသားဘဝကစိန်ကြကြနေခဲ့သမျှတွေကိုအကုန်လုံးတွန်းလှန်ဖယ်ရှားပစ်ပြီးတော့ဆင်းရဲဒုက္ခဟုသမျှကိုရင်ဆိုင်ပြီးတော့ခံစားရတယ်ဒုက္ခခံတယ်အဲ့ဒါကြတော့အတ္တကိလေသာနိယောဂလို့ခေါ်တယ်ဘာအတွက်ဒုက္ခခံကြည့်ပြီးတော့ကျင့်တယ်ဆိုရင်အဲ့ဒီခက်ရဲ့ယုံကြည်ချက်ကဘာလို့ဆိုလို့ရှိရင်ရှင်တဲ့ကိလေသာသရဝါတွေကိုညှဉ်းညူးစေတတ်တဲ့လောဘဒေါသမောဟစတဲ့ကိလေသာတရားတွေကစင်ကြယ်သွားနိုင်တယ်ဆိုတဲ့အရည်အချက်နဲ့ယုံကြည်ချက်နဲ့လှုပ်တာလေအဲ့ဒီယုံကြည်ချက်နဲ့လှုပ်နေတာစင်ကြယ်ခြင်းနာသူကစင်ကြယ်တယ်ဆိုတာအကုသိုလ်တွေရှိနေတာကိုဆေးကြောပြစ်ချင်တော့ခဏခိဘာသာတရားတွေလည်းကြည့်ခဏခိဘာသာတရားလူဆိုတာမဟုတ်တာလှုပ်တာရှိတယ်လေမဟုတ်တာလှုပ်ပြီးတော့မဟုတ်တာဖြစ်မှကြတော့ကြောက်တယ်သူကကြောက်သည့်အတွက်ကြောင့်သူတို့ကနီလန်းရှာကြတယ်နီလန်းရှာတော့တချို့ကြတော့ဘုရားသခင်ရှေ့ဒူးထောက်ပြီးတော့ confession လုပ်လိုက်လို့ရှိရင်အကုသိုလ်တွေဆင်ကျဲသွားတယ်လို့ယုံကြည်တယ်တချို့ကဒါကြောင့်မို့လို့ confession လုပ်ပြီးတော့ဝန်ခံကြတယ်နောက်တချို့ကြတော့အိန္ဒိယနိုင်ငံမှာကြည့်ဆောင်းရသည်ကြတော့သတိထားပြီးတော့ကြည့်ကြသတင်းစာတွေတို့ဘာလို့သတင်းတွေဘာတွေသိကြကြည့်အေးဆုံးရသည်မှာခင်းကမြစ်ကိုလာပြီးတော့သူတန်းချီပြီးတော့ရေချိုးကြလိမ့်မယ်အမှန်တန်အေးပါတယ်ဆိုတဲ့အချိန်မှာဘာဖြစ်လို့ရေချိုးလဲတနစ်တာကာလပတ်လုံးမကောင်းမှုဒုစရိုက်တွေလှုပ်ထားတာတွေကိုတန်းစင်ဆေးကြောခြင်းနဲ့ဒီရေလေးချိုးလိုက်လို့ရှိရင်မဟုတ်တာလှုပ်ထားတာတွေအကုန်ပြေပြောက်သွားတယ်လို့ယုံကြည်တာနော်လူဆိုတာယုံကြည်ခြင်းနဲ့လှုပ်တာကြီးပဲအကုန်လုံးတကယ်ရောဖြစ်သလားဆိုတာဘယ်သူမှမစုံစမ်းဘူးစုံစမ်းတဲ့လူကဗဒ္ဓမနေတယ်အဲ့ဒါဘာကြောင့်လို့ဆိုအဝိဇ္ဇာဆိုတဲ့အမောင်ကဖုံးထားတာလူတွေဟာမသိဘူးအမှန်မသိဘူးအမှန်မသိတော့ဘာပြောပြောဟုတ်များဟုတ်မလားဆိုပြီးသူများလှုပ်သူတို့လိုက်လှုပ်တာပေါ့နော်အဲ့ဒါဥဒကသုတ်တိလို့ခေါ်တယ်ရှည်နဲ့တန့်စင်ဆေးကြောခြင်းခန္ဓာကိုယ်မှာတင်းနေတဲ့အညစ်အကြေးကိုဆေးတာမဟုတ်ဘူးရှင်နဲ့နှလုံးနဲ့ရောက်တဲ့အကုသိုလ်တွေကိုဆေးဖို့ကြိုးစားတာတော့အခုလည်းပဲတပါအကျင့်ဆိုတာအဲ့လိုပဲအကုသိုလ်တွေကလွတ်ပြီးတော့စင်ကြယ်မလားဆိုပြီးတော့ကျင့်ကြတာအဲ့ဒါကိုတပါအကျင့်လို့ခေါ်တယ်ဒါသဘောပေါက်အောင်ပြောပြတာအကျင့်ချုပ်လေးနော်အဲ့ဒီတော့မြတ်စွာဘုရားရဲ့လောင်းတော်ဟာ29နှစ်မှာတောထွက်လိုက်တယ်တောထဲရောက်ပြီးတဲ့အခါမှာအိန္ဒိယနိုင်ငံမကရတိုင်းမှာခေတ်စားတဲ့အကျင့်တွေကိုကျင့်နေကြတဲ့ဆရာတွေစီသွားပြီးတော့ဒီအကျင့်တွေနဲ့ပတ်သက်ပြီးမေးမြန်းစူးစမ်းတယ်သင်ယူတယ်ပြီးတော့လိုက်နာကျင့်သုံးကျင့်တယ်အဲ့တော့ဤမျိုးမျိုးအယူဝါဒအမျိုးမျိုးကဟောပြောတဲ့ဤစနစ်တွေ
Jati na yutapi de kama. Ada kilometer New York look hore. Kanago nissa biro jine chengu. Tokeka tamutajare. Lureale apijare. Alungale over pijare. Plauti on jine. Kumalona now look ya and luceras. Ahora veli. Kumalona net. Lamanuri Malona now look ya and lucera ahora ve. Mechete jiwala. Malona na look ya and do a chenjira. Rajo ada kilometer New York a chen. Tote yabiro adikema kissa. No pia longa le daughter la de kama. Eri jengu sanji de. Tiaru dia ya tege ya the last. Pia longs rather let we carry to the away. A pure the mom let we load. A miazu are a ludia let we low who a pure that than nature shit. To a mo let we load me. Turu piora a pure load him ho let we chill out. Sanchi mess. Robert Maba load on those wrong. Mahatisaka Totama, Popiatare, Pia Long Ching it. Taba Ching need Pyopia. No. But what do pass on that almost way? Say go say ne pinne pido. And take the Magona City, go in there and it took for Josa get. Say go say ne pinne pido, a danger. Mabon Josa get. Erivale, that was said the year be made by my chicken. No the Kua Balodon so. Lucera, that shoe be Roma. Shoot the layer at Lene. I'll see Genema, that's Shenai now. Erao, at the shoe yet a chimio to Chimas of Sanjira, at the shoe at the Impapship. Magona say to you, the shoe yapiro, Peshames, and 8 time unit. At the shoe do certain choti jig. Choti like that, lady, choti like that, ma. Shoot her at the shoe like that, lady. Naboga David, 2 trella recama. Narema Sunyane than the Jalaya. If the map in Monsiezwa, Era Usantade. Tokari Jije out there. Arian if he said low omens would load. Loaded Hajaro. Congo 2 net 2 the low. Lady go chode Hajaro. Count ye at the carre. 2 net 2 neither to count care yoga chilla. Era ole now so wow, Sabiro chin. Sajine kama. To go loha. Vivo na kata the loop, Pulong Biro Lare. Chibia Jala. Eri Chema leve, Maya David and Sabiro load. Paidema, Lydia Leviro. Paigu Potramata. Painare, Yoga Chibolari. Eri Chema leve, Maya Pu Sabiro load. Erelu Santa Kera, Ta Apanaka, San no core. At them she went a chinnaku. Santa Vida Chenjira, Erarigo, Taba Genu Korave. Now Erelu looked at Kama. A tote yelda video. To go low have Puvio Seneduka yelda Chema. Note Say Tep, a man can carry a load of cool to Sunny, alone as we. As I will low up Shapiro Jim Josare. Tavi Vendu. Narema Jada, Sao Loma Chapa de Sure Danjar. Challa in there, Winning Body and Nivido Sa Ozari. You cannot go to a Pasaka where Mamma Hopu. Cannot go totally be Lucian never. Eddie cannot go yet. A yeari there and they say when the Abido. That's an idea, Lusur. Tale Hoboyane. Pevida menu townet viro. Zadaka townet viro. Tare chema.
သူ့ရဲ့မဲတော်ဝေဒီဟိမိဗျာကဒီအဝတ်ကလေးနဲ့ထုတ်ပြီးတော့အစာခိုးပြီးတော့ကျွေးတာစာခိုးပြီးတော့ကျွေးတယ်အဲ့ဒါနဲ့သက်ရှင်နောက်ဇာတသသိသွားတဲ့အခါကျသူ့မဲတော်ကိုအဲ့ဒါအဝတ်နဲ့မဝင်ခိုင်းတော့ရှူသွားလို့မရတော့ဘာမှယူလို့မရတဲ့အခါကျတော့မိဖုရားကြီးကဘာလို့တော့ဆိုရင်သူကိုယ်သူရေမိုးချိုးတန့်စင်ပြီးတော့မှတကိုယ်လုံးကိုစတုပ္ပရုတွေတုတ်သွားတယ်နော်အစာယူလို့မရတဲ့အခါခန္ဓာကိုယ်ဟာစတုပ္ပရုလို့ခေါ်တဲ့ဒီထောပတ်တို့ပြားတို့တကားတို့ဆိုတဲ့ဟာတွေနဲ့အချိုရည်တွေတုတ်ပြီးတော့အဝတ်ကလေးခြုံပြီးတော့ဝင်သွားတယ်ဟိုရောက်တဲ့အခါကျတော့ပေဝိသရမင်းကြီးကိုကျွေးတဲ့အခါမှာပေဝိသရမင်းကြီးကရှာနဲ့ရဲရတယ်အစာငတ်နေပြီလေဒုက္ခနာကိုမှတုတ်လိမ့်ထားတဲ့စတုပ္ပရုလို့ခေါ်တဲ့ပြားသက်ကအချိုလေးတွေကိုရှာနဲ့ရက်ပြီးအဲ့ဒါလေးနဲ့အသက်ရှင်နေပြန်နော်အဲ့တော့ဒီလိုလေးအသက်ရှင်နိုင်တဲ့အနေအထားမျိုးရှိတာပေါ့နော်နောက်ဆုံးကြတော့ပေဝိသရမင်းကြီးကိုလမ်းလျှောက်ပြီးတော့ပီတိနဲ့နေတာကိုမနေရအောင်ခြေပွားကိုဓာတ်နဲ့ခွဲလိုက်တဲ့အခါမှာကြတော့ယောဂဝေဒနာနဲ့ခံစားရပြီးတော့နဲ့အဆန်သွားတယ်ဆိုပါစို့အဲ့တော့အစာဖြတ်ပြီးတော့လုပ်တယ်အဲ့တော့မြတ်စွာဘုရားအလောင်းကလည်းအစာဖြတ်မလို့ကြိုးစားတဲ့အခါမှာနတ်တွေကနေပြီးတော့မွေးချင်းပေါက်ကအစာသွင်းပေးမယ်လို့သူပြောတာအဲ့ဒါနဲ့လုံးဝတော့မဖြတ်ဘူးဒါပေမဲ့အမှန်တမ်းနဲတဲ့အတိုင်းတာလေးစားတယ်ဥမာမဲ့ပဲအီလေးဒီတရက်စာနှစ်ရက်စာတွေပေါ့ရှာလေးနဲ့ဆိုလိုတာတော့ရေပေါက်ကလေးတစ်ပေါက်စာလောက်ပေါ့အဲ့လောက်လေးကနေစားပြီးတော့အစာကိုရှော့ချလိုက်တဲ့အခါနောက်ဆုံးမှပိန်ချောက်သွားပြီးတော့ခန္ဓာကိုယ်မှာရှိတဲ့အမွှေးတွေတောင်လက်နဲ့ကန်လိုက်ကျွတ်သွားတဲ့အတိုင်းတာထိအောင်ကျမကြီးကချိုးရောသွားတယ်ဒုက္ခရစရိယာရုပ်ပုံကြီးကိုကြည့်ဘူးကြလိမ့်မယ်အကျော်ပြိုင်ပြိုင်ထပြီးတော့စာထဲမှာဆိုတာဖိုက်ကိုကန်လိုက်ရင်ကြောရိုးကိုထိတယ်တဲ့ဘာလို့ဆိုကြောရိုးနဲ့ဘိုင်းနဲ့ကတ်သွားပြီအဲ့လောက်ထိအောင်ပြန်မဆင်းရတဲ့အကျင့်တွေကိုကျင့်လိုက်တာနောက်ဆုံးကြတော့သူကသူစဉ်းစားတယ်ပေါ့ငါကျင့်တာထွက်ထရောက်သွားပြီဘာပြအကျိုးကျေးဇူးရလဲဘယ်လိုအသိဉာဏ်တွေပြန်တိုးတက်လာတော့လို့ဆိုဘာအသိဉာဏ်မှမတိုးတက်ဘူးမတိုးတက်တဲ့အခါမှာခေါင်းထဲမှာစဉ်းစားလာတယ်သိရအညောမဲ့ခေါ်ပေါ်တာရငါသိကျင်တဲ့အသိဉာဏ်ရဖို့ရအတွက်ကတခြားနိလန်းဖြစ်ကောင်းဖြစ်လိမ့်မယ်ဒါလည်းတော့မဖြစ်တော့တော့ဘူးဆိုပြီးတော့ဆွန့်ပယ်လိုက်တာဒုက္ခရစရိယာအတ္တကိလေသာနိယောကအကျင့်ကိုဖယ်လိုက်တာဖယ်လိုက်ပြီးတော့သမထကျင့်စဉ်တစ်ခုကိုအာနာပါနစနဲ့ကျင့်အဲ့ကြတော့မှနောက်ဆုံးကြတော့ဘုရားဖြစ်တဲ့ရောက်သွားတယ်ပေါ့နော်လမ်းမှန်တွေ့သွားတယ်ပေါ့အဲ့ဒါမစ္စည်းမပฏิပဒါဆိုအဲ့ဒါပြောတာချမ်းသာခံစားတဲ့ကာမတုကာလိကနိယောကအကျင့်လည်းမဟုတ်ဘူးအတ္တကိလေသာဆိုဗေမခံတဲ့အကျင့်လည်းမဟုတ်ဘူးအဲ့ဒီနှစ်ခုကြားမှာခံစားတဲ့ချမ်းသာခံစားဗေမခံတဲ့နေရဗေမခံအဲ့လိုမြတ်တညီညွတ်စွာအသိဉာဏ်ဖြစ်ဖို့ဥတည်ပြီးတော့ကျင့်တဲ့အကျင့်ကိုမစ္စည်းမပฏิပဒါလို့ခေါ်တယ်အဲ့တော့တချို့ကမစ္စည်းမပฏิပဒါဆိုတာကျိုးစားအထောက်မှုမရှိတာကိုထင်နေကြတယ်အဲ့ဒါလို့ဆိုလိုတာမဟုတ်ဘူးလမ်းမှန်မဲ့ဆိုရင်တော့ကြိုးစားရမယ်လို့သူဆိုလိုတယ်နော်မက္ကနဲ့လမ်းကြောင်းကနေကြိုးစားရမယ်လမ်းမှန်မှုကအရေးကြီးတယ်ပေါ့အဲ့ဒါလို့ကျင့်လိုက်တဲ့အခါမှာအလုံးသိကြတဲ့အတိုင်းပဲကဆုံလာပြီးနေ့မနေ့ပိုင်းမှာဖျားမဖြစ်သေးဘူးအဲ့ချိန်မှာဖျားလောင်းတော့ဟာညောင်မရအောင်မှထိုင်နေတဲ့အချိန်သူစတာကနတ်ကိုပူဇော်ဖို့ဆိုပြီးတော့ဒုက္ခနာတွင်နေချက်လာတယ်ရွှေကွက်ကြီးနဲ့ထည့်ပြီးတော့
အဲ့ဒီညောင်မင်းကိုပူဇော်ဖို့လာတာညောင်မင်းဆောင်နှက်ကိုပူဇော်ဖို့လာတာဘုရားလောင်းကအဲ့ဒီအောက်မှာထိုင်နေတော့ဟာညောင်မင်းဆောင်နှက်ကကိုရင်ပြတယ်ဆိုပြီးတော့ရွှေကွက်ရောပါရောဘုရားလောင်းကိုကတ်ခဲ့တာအဲ့ဒါလို့နော်သူကဘုရားအနေနဲ့လှူတာမဟုတ်ဘူးနတ်အနေနဲ့သူယုံကြည်ချက်ကအဲ့လိုကတ်လိုက်တယ်အဲ့ဒီမှာမြတ်စွာဘုရားရဲ့အလောင်းတော်ဟာသူဇာတကတ်လူတဲ့နှုတ်ကနာစွမ်းကို49လုပ်တဲ့ဖုံးမေ3ဆောင်ပြီးတဲ့အခါမှာဒီရွှေကွက်ကြီးကတန်မိုးကြီးတာဟုတ်တန်မိုးကြီးတော့တောထဲမှာဆိုလို့ရှိရင်ဒါကြီးကထိမ့်သိမ်းဆောက်ရှောက်လို့မလွယ်ဘူးအဲ့တော့အနီးနားမှာရှိတဲ့နေရင်ဆိုတာမြစ်ထဲကိုသွားမျောတယ်မျောတဲ့အခါမှာအဋ္ဌံကြည့်တယ်ငါဖျားဖြစ်မှဆိုလို့ရှိရင်ရှင်းညံဘက်ကိုဆန်တက်ပါစေဆိုပြီးတော့ရွှေကွက်ကိုရှေးပြမောချလိုက်တဲ့အခါမှာအောက်ဆုံးမသွားဘဲနဲ့အပေါ်ဆန်တက်သွားတယ်ဒါစိတ်အားတက်သွားတယ်နော်ငါဖျားဖြစ်မှသိကြတယ်ပေါ့ရွှေကွက်ကြီးကဆန်တက်သွားတယ်ဆန်တက်သွားပြီးဝဲဆုပ်ပြီးတော့ပြုတ်သွားတယ်ပေါ့အဲ့ဒါနဲ့အတက်သေးရောဖြစ်ပြီးတော့ကျောင်းမေးဘက်ကိုပြန်လာတယ်သုထိယဆိုတဲ့ရိပ်ရိပ်သမားကပုရဝေလတောထဲမှာမြက်တွေကိုလိုက်ရိပ်ပြီးတော့မြက်ထန်းကြီးနဲ့လာတဲ့အခါဖះလောင်းညောင်မင်းအောက်မှာညောင်မင်းနားမှာရှိနေတာကိုတွေ့တော့သူ့မြက်ထုံးကြီးတွေ8ထုံးခွဲပြီးတော့ဖះလောင်းကိုမြက်8စုပ်ကိုလှူခဲ့တယ်လို့ပြောတယ်ရှေးခေတ်ကတော့အဲ့ဒါကမြက်ကဘာလောက်တာတုံးဆိုနွားကျွေးတာလည်းဖြစ်နိုင်တယ်အိမ်မှာခင်းတာလည်းဖြစ်နိုင်တယ်နော်အိမ်ကိုခင်းတာမြက်အခင်းလို့ခေါ်တယ်မြက်အခင်းလေးနဲ့ခင်းပြီးတော့အိတ်ကြတာအေးတာပေါ့ကဆုံလားဆိုတော့ရာသီဥတုကပူတယ်မြက်စိမ့်စိမ့်လူတကူစားခင်းပြီးတော့အိတ်လောက်တဲ့အတိုင်းအတာအထိမြက်8စုပ်မြတ်စွာဘုရားကိုလှူတော့အခါမှာဘုရားလောင်းကိုလှူတဲ့အခါမှာဘုရားလောင်းကညောင်မင်းရဲ့ရှေ့ဘက်ကနေပြီးတော့ညောင်မင်းကိုကြောပေးပြီးအဲ့ဒီအရှေ့ဘက်ကိုလှည့်ထိုင်တဲ့နေရာလေးမှာမျက်ရှိစုပ်ကိုဖြန့်ခင်းလိုက်တယ်မျက်အခင်းပေါ်မှာထိုင်တာတချို့ကျမ်းတွေကတော့ယရဏပလင်ပေါက်တယ်လို့ပြောကြတယ်သို့တော့တချို့ကျမ်းကတော့မရေးဘူးမျက်ရှိစုပ်ပေါ့ဘာပဲထိုင်တဲ့သဘောရေးတယ်ဖြစ်နိုင်တာတော့အဲ့ဒီအချိန်မှာဘုရားမဖြစ်သေးဘူးလေမျက်အခင်းပေါ်မှာထိုင်လိုက်တယ်ထိုင်ပြီးတော့အဋ္ဌံငါဒီကနေ့ဘုရားမဖြစ်လို့ရှိရင်ဒီနေရာကမထတော့ဘူးဆိုတဲ့အဋ္ဌံနဲ့ထိုင်လိုက်တာညနေရောက်တဲ့အခါအဲ့ဒီအဋ္ဌံပြက်အောင်မနက်ကလာပြီးတော့နှောက်ရှက်တယ်အဲ့ဒါကိုပဲသရုပ်ပါအောင်လို့စမ်းနာအောင်လို့ထွားပလင်လူတယ်ဆိုပြီးတော့မနက်ကပလင်လူတယ်ဆိုပြီးတော့ဆိုလာတာဖြစ်တယ်ပေါ့စဉ်းစားကြည့်ပဲဆိုလို့ရှိရင်တော့မနက်ကြီးကလူပြေကပလင်ကိုလူပါမလားသူ့မှာတိတဲ့ကောင်းတဲ့ပလင်နေပြေးနေတာပဲသူကတကူကြည့်တဲ့နတ်ပဲလေတကယ်ကတော့ကမ္မထမ်းထိုင်တာကိုအဋ္ဌံပြီးတော့ထိုင်တာကိုအဋ္ဌံပြက်အောင်ထားအောင်လုပ်တဲ့သဘောပဲမျိုးစုံ6လံသို့တော့ဒီနေရာမှာစိတ်ဓာတ်ကြံ့ခိုင်တဲ့ဘုရားလောင်းကနိုင်လိုက်တယ်ပေါ့နောက်ဆုံးမှာမနက်ကြီးကရှုံးသွားတယ်အဲ့ဒီမှာမနက်ရဲ့နှောက်ရှက်တွေကျင်းသွားတဲ့အခါအာနာပါနကမ္မထံကိုဆက်လက်အားထုတ်ပထမယံလို့ဆိုတာ6နာရီကနေပြီးတော့10နာရီလောက်ထိကိုပထမယံလို့ခေါ်တယ်အဲ့ဒီအတွင်းမှာအာနာပါနသုဒ္ဓဇံရပြီးတော့ဘုရားလောင်းဟာတိဗ္ဗစကုပုဗ္ဗေနိဗ္ဗာန်ဒုသတိအဖိညာရတယ်အတိတ်ဘဝတွေကိုသိနိုင်တဲ့အဖိညာရသွားတယ်နောက်10နာရီကျော်ကနေပြီးတော့နိုင်ပြ2ချက်အတွင်းမှာကြတော့ဝေးလံတဲ့ဒေသတွေကိုသိငယ်တဲ့အရာတွေတို့ဝေးလံတဲ့ဒေသတို့ကိုကြည့်နိုင်မြင်နိုင်တဲ့တိဗ္ဗစကုပညာရပြန်ပုဗ္ဗေနိဗ္ဗာန်ဒုသတိပညာရတိဗ္ဗစကုပညာရဒါ
ဒါသမထကျင့်တဲ့နဲ့ရနိုင်ပြန်နှစ်ချက်ထိုးပြီးတဲ့နောက်ပိုင်းကျတော့အာနာပါနစရုပ်ထဆံကိုပဲဝိပဿနာတင်ပြီးတော့ရှုလိုက်တဲ့အခါမှာလာပြီးကြောလာပြီးနေ့ညနိုင်ပြန်နှစ်ချက်ဟိုဘက်ရောက်သွားပြီပေါ့ခုခေတ် Happy New Year လို့တာညတကောင်ကျော်လို့ကြတာလေအဲ့တော့လာပြီးကြောတည်းပဲရောက်ပြီပေါ့ညတကောင်ကျော်ဆိုလို့ရှိရင်နောက်တည်းပြောင်းသွားပြီလာပြီးကြောတည်းလို့ခေါ်လို့ရသွားပြီအဲ့ဒီလာပြီးကြောတည်းမနဲ့အစိုးကြီးအာယုန်တက်ထာနဲ့တပြိုင်နဲ့ဖះသဗ္ဗညုတဉာဏ်ရသွားတယ်ဖះဖြစ်သွားတယ်ပေါ့နော်သူသိကျင်တဲ့တရားတွေအကုန်ပြီးွားရသွားတယ်အာတဝခေယအဘိညာဉ်ဆိုတဲ့ဝိပဿနာကျင့်စဉ်နဲ့ရတယ်အရဟတမေကိုရလိုက်တာနဲ့တပြိုင်နဲ့သဗ္ဗညုတဉာဏ်တော်ကြီးလည်းရသွားတယ်ဆိုလိုတာကတမန်အပြင်ပြောမယ်ဆိုရင်အရဟတမေရတ္တဖို့ရတာဟာအရဟတမေဉာဏ်ကြီးကိုရတာဟာအရဟတဖို့ဆိုတဲ့အကျိုးကိုပေးတဲ့အပြင်သဗ္ဗညုတဉာဏ်ဆိုတဲ့ဟာပါတခါတည်းတွဲဖက်ပါသွားတာသဗ္ဗညုတဉာဏ်ရအောင်အထုတ်เสียသီးသန့်အထုတ်တာမဟုတ်ဘူးအရဟတမေဉာဏ်ရတဲ့ဆိုတာယဟနာဖြစ်တာပဲယဟနာဖြစ်ရင်လည်းအရဟတမေဉာဏ်ရတာပဲသို့သောတချို့ယဟနာတွေကြတော့အရဟတဖို့ဆိုတဲ့အကျိုးတစ်ခုပဲပေးတယ်တချို့ယဟန်တွေကြတော့ဝိဇ္ဇာ3ပါးတို့ဘိညာဉ်6ပါးတို့ပဋိသမိတာ4ပါးတို့ဆိုတဲ့ခုံတူးတွေပါလာတယ်မြတ်စွာဘုရားကြတော့အဲ့လိုမဟုတ်ဘူးဖရာတွေရရှိတဲ့အရေးချင်းတွေအားလုံးဟာအရဟတမေဉာဏ်သို့မဟုတ်အာတဝခေယဉာဏ်ရလိုက်တာနဲ့တပြိုင်နက်ဖရာတွေရမယ်အသိဉာဏ်တွေအားလုံးရသွားတယ်သူဆိုလို့လေပေါ့နော်အဲ့ဒီချိန်လေးမှာဖရာဖြစ်ရောက်သွားတယ်အဲ့တော့ကဆုံလာပြီးကြောတရနေ့အရုံတက်တဲ့အချိန်လေးမှာဖရာဖြစ်သူရောက်သွားတယ်လို့သို့တော့ပြောတဲ့အခါကျတော့ကဆုံလာပြီးနေ့ဖရာဖြစ်တယ်လို့ပဲပြောရကဆုံလာပြီးနေ့လာပြီးလို့ပြောတာပေါ့သို့တော့လာပြီးချက်တရရောက်သွားဥပမာပဲလာပြီးနေ့ကတောက်ကြဆိုလို့ရှိရင်ဖရာကစနေနေ့မှဖရာဖြစ်တာလို့ပြောရမှာတရလာပြီးချက်တရညတကောင်ကြော်လို့ရှိရင်ဟိုဘက်ကူးသွားပြီလေတော့အဲ့ဒီအချိန်မှာဖျားဖြစ်ပြီးတော့ဘောဓိပင်ရင်းမှာပဲဆက်လက်ပြီးရှားရှိတာတဲ့တရားကိုနှလုံးသွင်းပြီးတော့ထိုင်နေတာတပတ်တိတိထိုင်နေအဲ့ဒါကိုပလင်္ဂတတ္တဟလို့ခေါ်တယ်တခါပလင်္ဂတတ္တဟမှာထိုင်ပြီးတော့နေတာနေကနေပြီးတော့ထပြီးတော့ရှေ့မြောက်ခတ်ဆောင်းဆောင်းအရာကနေပြီးတော့ဒီဘောဓိပင်နဲ့ထိုင်တဲ့နေရာလေးကိုမမိတ်သောမျက်စိနဲ့ကြည့်နေတာ9ရက်အဲ့ဒါကအာနိမိတတတ္တဟလို့ခေါ်တယ်မျက်တောင်မခတ်ဖက်နဲ့ကြည့်နေတာဘာလို့ကြည့်တာတုံးလို့ဆိုဒီနေရာဟာငါ့ဖို့တရားလူတရားမြတ်ရတဲ့နေရာဆိုပြီးတော့မှတ်တရပေါ့နော်တန်ရုပ်စင်နဲ့ကြည့်တာတော့မဟုတ်ပါဘူးမှတ်တရကြည့်တာထူးခြားတဲ့နေရာတဏ္ဍာတစ်ခုအနေနဲ့အဲ့လိုကြည့်နေတာကွာတပတ်ချတယ်အဲ့ဒီနောက်မှာနှစ်ခုအကြာဘောဓိပင်ကိုကြည့်တဲ့နေရာရဲ့ဒီဘောဓိပင်ရှိမှထိုင်တဲ့နေရာရဲ့အဲ့ဒီနှစ်ခုအကြာအရှိနဲ့အနောက်အလျားရှိတဲ့စဉ္ညာပေါ်မှာစဉ္ညာလျှောက်ပြီးတော့တရားနှလုံးသွင်းနေတာက9ရက်စင်္ဂမတတ္တဟလို့ခေါ်တယ်အဲ့ဒီနောက်မှာမြောက်ဖက်ခရွန်းရွန်းအနောက်ဖက်မှာရှိတဲ့နတ်တွေဖန်ဆင်းထားတဲ့အဆောင်ယရနာဆောင်မှာမြတ်စွာဘုရားရဲ့ထူးခြားတဲ့တရားဓမ္မတွေပြီးဓမ္မတရားတွေကိုဆင်ញင်သုံးသပ်တာယရနာကရတတ္တဟလို့တော့ဘောဓိပင်နာမှာကို4ရက်4တတ္တဟနော်4ရက်မဟုတ်ဘူးတတ္တဟ9ရက်4လီသတင်းသုံးနေထိုင်တာအဲ့ဒီနောက်တော့ဘောဓိပင်ရဲ့အရှိဘက်မှာရှိတဲ့အစပါလာဆိုတဲ့ညောင်မင်းရင်ကိုကြွသွားပြီးတော့အဲ့ဒီအစပါလာညောင်မင်းရင်မှာလည်းပဲသတင်းသုံးနေထိုင်တယ်အဲ့ဒီကနေပြီးတော့မုစလိတတတ္တဟလို့ချီးပင်ဘက်ကိုကြွသွားတယ်ထူးခြားတာကအဲ့ဒီရောက်တဲ့အခါကျတော့မိုးဆွေနေမိုးကြီးရွာချပြီးတော့မိုးဆွေနေတယ်
9 ရက်မိုးဆွေနေတဲ့အချိန်ဖြစ်တယ်အဲ့တော့ဘုရားလောက်မှနေစရာအဆောက်အအုံကမရှိဘူးတစ်ပင်အောင်မှာပဲနေတယ်တစ်ပင်အောင်ဆိုမိုးပဲလုံးမလဲအဲ့တော့မုစလိနာဆိုတဲ့ကြီးပင်နာကရေအိုင်ထဲမှာရှိတယ်နဂါကသူ့ရဲ့ဘုံမိမှန်နဲ့ကနေထွက်လာပြီးတော့မြတ်စွာဘုရားကိုသူ့ရဲ့နဂါအခွေနဲ့ပတ်ရံပြီးတော့အပေါ်ကနေပပြင်းနဲ့မိုးပြီးတော့ပေးထားတာအဲ့ဒါမိုးလုံးလေလုံးဖြစ်အောင်လုပ်ပေးထားတာဖြစ်တယ်ခဏခေတ်ဗမာပြည်မှာထူးတဲ့ယုတ်တိကြတော့နဂါခွေပေါ်မှာတက်ထိုင်နေတယ်လို့ဖြစ်တယ်တကယ်တော့မဟုတ်ဘူးလေမတိုက်အောင်နဂါကပတ်ပြီးတော့ခွေထားတာဘုရားကိုမထိဘူးသူကအဝေးကနေကပ်ပတ်ပြီးတော့ခွေထားတာအဆောက်အဦသဘောမျိုးတို့အပေါ်ကအမိုးကလည်းပဲပြင်းနဲ့အုပ်ပြီးတော့မိုးထားတာအဲ့တော့မိုးလဲလုံနေလေလဲလုံနေအဲ့လိုဖြစ်မိုးလဲလုံနေလေလဲလုံနဂါခွေကြီးပေါ်တက်ထိုင်နေလို့နဂါလှုပ်လိုက်ရင်ပြုတ်ကြမှာပေါ့အဲ့တော့နောက်ပြီးတော့ဗမာပြည်မှာစာနဲ့မညီအောင်လွယ်လွယ်မမလှုပ်ထားတာတွေရှိတယ်မုစလိနာနဂါမင်းကခြေအိုင်ထဲမှာနေပြီးတော့နဂါကရေထဲမှာပဲရှိတယ်အဲ့တော့ဘုရားကရေထဲကူးသွားရမလို့ဖြစ်နေခြေလေကောင်မှသွားပြီးတော့ဒီနဂါကိုနဲ့ရှုပ်ပွားတော့သွားပြီးတော့တိထားကြတာဒါတော့ယုတ်တိသိပ်ပြီးတော့မရှိဘူးပေါ့ဘုရားကနေငကိုယ်တဲ့ကြီးပင်အောင်မှထိုင်နေတာလေမိုးရွာလို့နဂါလာပြီးတော့သူခန္ဓာကိုယ်နဲ့ကာဝယ်ပေးတာတကယ်တော့သူကငကိုတကိုးကြီးတဲ့နဂါပဲဘုံမိမ့်မှန်ဖန်ဆင်းပေးရင်လည်းရတာပဲဒါပေမဲ့သူကကုသိုလ်လိုချင်တာကုသိုလ်လိုချင်တော့သူတကိုးနဲ့ဘုံမိမ့်မှန်ကိုဖန်ဆင်းမပေးပဲနဲ့သူကိုယ်တိုင်ကဘုံမိမ့်မှန်လုပ်ပြီးတော့ဖះကိုလှူတာတတ်တာပဲပေါ့ဖះကိုအကားဝယ်ပေးတာအဲ့ဒါမုစလိနာတတ္တာအဲ့ဒီနောက်မှာတော့လင်းလုံးမင်းရှိရာကြွသွားတော့ရာဇာယနာတတ္တဟာလို့တတ္တာဟ9ဒီ49ရက်ဖះအဲ့လိုနေခဲ့တာပေါ့အဲ့ဒီကနေပြီးတော့အစပလတတ္တဟာရောက်သွားတယ်ရောက်သွားတဲ့အချိန်မှာမြတ်စွာဘုရားဘာစဉ်းစားတော့ဆို9 ရက် 9 ဒီနေပြီးတဲ့နောက်မှာဒီဖះရဲ့ခေါင်းထဲမှာဘာစဉ်းစားတော့ဆိုဝန္တအာယစဉ်းစားတာမုတ်တောဝတ္တံမိတာယဒုက္ခရကာရိကာရတယ်ဒုက္ခရကာရိကာဆိုအင်မတန်ခက်ခဲတဲ့အလုပ်ကိုလုပ်တာအဲ့ဒါကိုဒုက္ခရစရိယာလို့လည်းသုံးတယ်ခက်ခဲတဲ့အကျင့်ဒုက္ခစရိယာတော့မဟုတ်ဘူးเนาะစာပေကျမ်းဂန်လို့ဆိုရင်ဒုက္ခရဆိုတာပြုနိုင်ကြတာဒုက္ခဆိုတာဆင်းရဲတာအဲ့တော့ရေတော့ကာကြီးနှလုံးနဲ့ဒုက္ခရလှုပ်ဖို့ခက်တယ်တာမန်ပုဂ္ဂိုလ်ကြီးမလုံနိုင်ဘူးအဲ့မလုံနိုင်မကျင့်နိုင်တဲ့အကျင့်ကိုဒုက္ခရကာရိကာဒုက္ခရစရိယာလို့ခေါ်တယ်ဘာမှအကျိုးမရှိတဲ့ဒုက္ခရကာရိကာခက်ခဲပင်ပန်းတဲ့လမ်းလွယ်ပြီးတော့ကျင့်ခဲ့တဲ့အကျင့်ကြီးကငါလွတ်ပြောင်းလာခဲ့ပြီပင်ပန်းခံတယ်ဘာမှမရဘူးလေသိလူမျိုးပါခံလိုက်ရတယ်သာထုမုတ်တောဝတ္တမိတာယအနတ္ထသဟိတာယဒုက္ခရကာရိတာယလေဘာအကျိုးမှဘာကောင်းကျိုးမှမဖြစ်စေတဲ့ပင်မဆင်းရဲတဲ့အလုပ်ကြီးကနေပြီးတော့ငါလွတ်တာကောင်းလိုက်တာကောင်းလေစွာသာဓုဝတ္တမိမုတ်တောအဲ့ဒါကလွတ်ပြီးတော့ဘောဓိသမတ်မစ္စကံသမယိတဉာဏ်ကြီးလည်းငါရလိုက်ပြီငါလိုချင်တာရသွားပြီခက်ခဲကြမ်းနဲ့မှားယွင်းတဲ့လမ်းကြောင်းကြီးကိုငါလျှောက်ခဲ့တာအဲ့ဒီကလွတ်မြောက်ပြီးတော့ငါလိုချင်တာလည်းရလိုက်ပြီဆိုတရားစဉ်းစားကြည့်ရင်ပင်ပန်းလှုပ်လာတဲ့ပုဂ္ဂိုလ်တယောက်လမ်းမပြီးလိုက်သွားပြီလမ်းမမောပြန်ရောက်သွားတာကိုလိုချင်တာလည်းရတယ်ဆိုဘလောက်ဝမ်းသာမလဲဒါစဉ်းစားကြည့်ပေါ့နော်အဲ့ဒီမှာငါဟာလွတ်ပြီးတော့ငါသိကျင်တဲ့ဘောဓိဆိုတဲ့အသိဉာဏ်ကြီးကိုလည်းငါရလိုက်ပြီလို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အဲ့ဒါကိုတွေးမိပြီးတော့စိတ်ထဲမှာပီတိဖြစ်နေတဲ့အချိန်လေးမှာအနှောက်အယှက်ကရောက်လာအတန်တန်ကြားလာတယ်ဆန့်ကျင်မဲ့အတန်ကပေါ်လာတယ်ဘာပြောတော့ဆိုတဘောကမ္မအပက်ကမ္မယေနသုတ်စန္တိမာနဝ
အတုတ်တော်မညတိတုတ်တော်သုတ်တိမကအပရတော်ဆန့်ကျင်မဲ့ပြောလိုက်တဲ့အတန်တစ်ခုဟိုကစိတ်ထဲကပဲစိတ်ကူးတာဗျာနှုတ်ကပြောတာမဟုတ်အဲ့ဒီအချိန်မှာမနက်ကရောက်လာပြီးတော့ဆန့်ကျင်တဲ့အတန်နဲ့ပြောလိုက်တာပါတော့တရဝရိဟာတဲ့တပောကမ္မအပက်ကမ္မဒီခက်ခဲပင်မနဲ့အကျင့်ကိုရှောင်ထွက်သွားပြီးတော့ရှောင်ထွက်ပဲသွားမယ်ဆိုရင်နသုတ်ဆန္တိဘယ်လိုမှယင်ထဲကအကုသိုလ်တွေမစင်ကြနိုင်ဘူးတဲ့ဒါခက်ခဲပင်မနဲ့အကျင့်ကိုမကျင့်မဲနဲ့ဘယ်တော့မှစင်ကြမှုကိုမရနိုင်ဘူးသူပြောချင်တာကအနာမခံရင်အသာမဆံရဘူးလို့ပြောချင်တယ်နော်တပောကမ္မအပက်ကမ္မအလွန်ပင်မနဲ့အကျင့်ကနေပြီးတော့ရှောင်ထွက်သွားပြီးတော့ဘယ်လိုလုပ်ပြီးတော့စင်ကြယ်နိုင်မလဲတဲ့အစင်ကြယ်ဘူးတဲ့အတုတ်တော်မညတိတုတ်တော်ကိုယ့်ရင်နဲ့နှလုံးထဲမှာကိလေသာအညစ်အကြေးတွေမစင်ကြယ်သေးပဲနဲ့ကိုယ့်ကိုယ်စင်ကြယ်တယ်လို့အထင်ရောက်နေတာသာဖြစ်တယ်ဖျားဝါသအာရတွေးနေတဲ့အချိန်မှာသူကလာပြီးတော့ပြောတာသုတ်ထိမက္ခအပရတော်စင်ကြယ်ရေးလမ်းကြောင်းကနေပြီးတော့လွဲချော်သွားပြီတဲ့ဘယ်တော့မှမစင်ကြယ်ဘူးလို့ဆန့်ကျင်မဲ့လာပြောလိုက်တဲ့စကားနော်ရသော်ဗျာတော့သူ့ရင်နဲ့နှလုံးထဲမှာခက်ခဲပင်မနဲ့အကျဉ်းကြီးကိုကျင့်လို့ဆင်းရဲဒုက္ခရောက်ခဲ့ပြီးတဲ့နောက်မှာတောက်ကြည့်တဲ့ဉာဏ်ကြီးကိုရလိုက်လို့ကိလေသာတွေညစ်ကြေးတွေစင်ကြယ်သွားပြီးတော့တောက်ကြည့်တဲ့ဉာဏ်ကြီးကိုရလိုက်လို့ဝမ်းမြောက်ဝမ်းသာဖြစ်နေတာ哦ဒါကလုံးဝမမှန်ဘူးဆိုတဲ့အနေနဲ့ဆန့်ကျင်မဲ့စကားလာပြောတာစင်ကြယ်ရေးလမ်းကြောင်းကနေသွေးဖီသွားတဲ့ကိုရောဟာဘယ်လိုလုပ်ပြီးတော့စင်ကြယ်နိုင်မှာတော့စင်ကြယ်ရေးလမ်းကြောင်းကနေလွှဲချော်နေပြီလို့အဲ့လိုပြောလိုက်တော့မြတ်စွာဘုရားကသူ့ကိုဗာနဲ့တုံ့ပြန်တယ်အဲ့ဒီတုံ့ပြန်တာလေးပဲမှတ်ဖို့လိုတယ်နော်မနက်ကအဲ့လိုပြောတော့မြတ်စွာဘုရားကငြိမ်မနေဘူးမနက်ကိုအတန်နဲ့ပဲပြန်ထုတ်ပြီးတော့နှုတ်နဲ့ပဲထုတ်ပြန်တုံ့ပြန်လိုက်တာဘာဟာတော့ဆိုတော့အနတ္ထတန်ဟိတံညတ္တဝါယံကိဉ္စီအမရံတပံအမရတပလို့သုံးတဲ့ဒီနေရာမှာအမရတပဆိုတာခုနပြောရတဲ့ဒုက္ခရစရိယအကျင့်ခက်ခဲပင်မတဲ့ဒုက္ခရစရိယအကျင့်ဘာကြောင့်အမရတပလို့ခေါ်တော့ဆိုရင်လူတွေကဘဝမှာမသေးခြင်းကြဘူးအသက်ရှင်မှုအတွက်သာဝရအသက်ရှင်မှုအတွက်ကြိုးစားတာဘယ်သူမှမသေးခြင်းဘူးမသေးခြင်းတော့မသေးစေနိုင်တဲ့နိလန်းကိုကျင့်ကြတာပဲခုခေတ်လည်းရှိတယ်လေလူတွေယုံတယ်ဖြရာသေးအောင်တန်သေးအောင်ဖိုးရီထိုးဓလုံးတွေတောက်အင်းတွေချတောက်ဘာလို့တာတော့မသေးခြင်းဘူးလေမသေးခြင်းတော့ဒါတွေလောက်ကြတာပေါ့မသေးဘူးလားဆိုတဲ့အခါကျတော့သေသွားတယ်သေသွားတဲ့အခါကျတော့ဘာပြောလို့ဆိုအရှင်တွဲတယ်အတိတွဲတယ်ထွက်တော့ထွက်သွားတာပဲမရှိတော့တာတော့မှန်တယ်ပေါ့ဒါပေမဲ့ယုံကြည်တဲ့သူတွေကယုံကြည်နေတာပဲအဲ့လိုဝိဇ္ဇာတို့အကျင့်တွေကိုကျင့်ပြီးတော့အတိတွဲဆိုတာတော့သူ့အလောင်းကြီးတွေးလိုက်ရသေးတယ်ပေါ့အရှင်တွဲဆိုတာတော့လူကပျောက်သွားတာခုခေတ်ပေါ်ပါတယ်အတိတွဲတွေရှင်တွဲတွေပြည့်နေသေနဲ့ထွက်သွားတာလည်းရှိတယ်ရှင်နဲ့ထွက်သွားတာလည်းရှိအဲ့ဒါဘာလို့လှုပ်တာတော့လို့ဆိုဒါရီဘာကြောင့်လှုပ်တာတော့ဆိုမသေးခြင်းလို့လှုပ်တာဒါကြောင့်မို့အပရဆိုတာမသေးဖို့အတွက်တပခက်ခဲပင်ပင်ပန်းပန်းကျင့်တာတဲ့မြတ်စွာဘုရားအဲ့ဒီအကျင့်တွေကိုပြောလိုက်တာယံကိဉ္စီအမရံတပံမသေးဘူးကျင့်နေတဲ့အကျင့်တွေမှန်သမျှဘာကောင်းကျိုးမှမရဘူးတဲ့ဖျားပြောတာအဲ့ဒါနော်အနတ္ထတန်ဟိတံညတ္တဝါယံကိဉ္စီအမရံတပံမသေးဖို့အတွက်ပင်မဒုက္ခခံပြီးတော့ကျင့်နေတဲ့အကျင့်မှန်သမျှဟာဘာကောင်းကျိုးမှမရဘူးဆိုလိုတာကသူလိုချင်တဲ့အကျိုးရတာမဟုတ်ဘူးမရဘူးလို့ဆိုလို့ဒါအတိအကျကျပြောတဲ့စကားပဲ
မရနိုင်ဘူးတဲ့မသေးတဲ့အကျင့်လို့ဆိုရှိကုန်မရှိဘူးသူတို့ဆိုလိုတာပေါ့မွေးလိုက်ရင်သေပါပဲစီဝိတပရဏပရိယောသနံစီဝိတမြတ်စွာဘုရားအတိအကျဟောတာလူတွေရဲ့အသက်ဟာသိဆုံးခြင်းမှာအဆုံးသတ်တယ်မသေးတဲ့လူဆိုတာမရှိဘူးနော်မသေးတဲ့လူဆိုတာမရှိနိုင်ဘူးအဲ့တော့မသေးဖို့အတွက်ဒုက္ခခံပြီးတော့ကျင့်တဲ့အကျင့်မှန်သမျှသည်ဘာဖြစ်လဲအနတ္ထသံဟိတအဋ္ဌသံဟိတအကျိုးကိုဖြစ်စေနိုင်တဲ့အရာတစ်ခုမှမဟုတ်ဘူးလို့သူတို့ဟောတာအဲ့တော့အာမရတပနဲ့ပတ်သက်ပြီးတော့ဖွင့်ဆိုထားတာရှိသေးတယ်မသေးဘူးကျင့်တယ်ဆိုတာဒါရည်ရွယ်ချက်တစ်ခုနောက်တစ်ခုကတော့အာမရဆိုတာမသေးတာဘာလို့ဆိုနတ်ဖြစ်လို့ရှိရင်တက်တန်းရှည်တယ်ပေါ့တက်တန်းရှည်တော့မသေးရဘူးပေါ့အဲ့ဒါကြောင့်နတ်ဘဝကိုမျှော်မှန်းပြီးတော့လူဘဝမှာပင်ပန်းခံတဲ့အကျင့်တွေကိုကျင့်ကြတယ်နတ်ပြည်ရောက်ချင်လို့ကျင့်တယ်အဲ့ဒါကိုအာမရတပလို့ခေါ်တယ်အဲ့ဒီအကျင့်မျိုးဟာတဲ့အနတ္ထသံဟိတတဲ့ကောင်းကျိုးချမ်းသာတွေကိုဖြစ်ပေါ်စေတဲ့အကျင့်တစ်ခုမှမဟုတ်ဘူးဆိုတာကိုငါကိုယ်တိုင်သိတယ်ပေါ့မြတ်စွာဘုရားအဲ့ဒါနော်ဒီအကျင့်တွေကဘယ်အကျင့်မှမျှော်မှန်းချက်အတိုင်းကောင်းကျိုးချမ်းသာပေးတာမရှိဘူးတဲ့တပ္ပံနတ္ထဝဟံဟောတိဖိယရိတံဝဓမ္မနိအားလုံးဟာကောင်းကျိုးချမ်းသာကိုရနိုင်တဲ့ရစေနိုင်တဲ့အကျင့်ဆိုတာလုံးဝမရှိဘူးကောင်းကျိုးချမ်းသာကိုဘယ်တော့မှမဖြစ်စေဘူးတဲ့ဘာနဲ့တူတယ်လဲပင်မခံပြီးတော့ကျင့်တဲ့အကျင့်ဟာဘာနဲ့တူတော့ဆိုဖိယရိတံဝဓမ္မနိကုန်းပေါ်မှာလှေတင်ထားပြီးတော့အဲ့ဒီလှေထဲမှာကုန်းတွေအပြည့်ထားပြီးတော့ကုန်းပေါ်မှာရှိတဲ့လှေကိုထိုးဝါးတွေနဲ့ထိုးလှော်တက်တွေနဲ့လှော်ဒီလှေကရွေးပါမလားနော်ကုန်းပေါ်မှာတင်ထားတဲ့လှေပေါ်မှာကုန်းအပြည့်တင်ပြီးတော့ဒီလှေလှော်နေတဲ့ပုဂ္ဂိုလ်တွေဟာရှေ့ကိုတလက်မှရွေ့မှာမဟုတ်ဘူးဖိယရိတံဝဓမ္မနိဆိုတာကုန်းပေါ်ကုန်းခေါင်မှာဖိယရိတဆိုတာဖိယဆိုတာလှော်တဲ့ပက်တဲ့ကိုဖိယလို့ခေါ်တယ်အရိတဆိုတာထိုးဝါခြေထဲမှာဝလုံးကြီးနဲ့ထိုးပြီးတော့လှေကိုဆန်တက်တာမျိုးတွေ့ဘူးကြပါလိမ့်မယ်လှော်ပြီးတော့တက်တာရှိတယ်နော်ရှည်တဲ့ကိုဝါနဲ့ထောက်ပြီးတော့တွန်းတာရှိတယ်အဲ့ဒါထိုးဝါတို့လှော်တဲ့တို့ဆိုတာကုန်းပေါ်မှာထိုးရင်တိုင်းထိုးလှော်ရင်တိုင်းလှော်ဒီလေးဟာတလက်မရှိတွေ့မှာမဟုတ်ဘူးရူပဗေဒသဘောတရားမှာဆိုသလိုပဲ၆တုံးကြီးတုံးကိုဝိုင်းပြီးတော့တွန်းကြတယ်တလက်မရွေဘူးဆိုရင်ဒါအလုတ်လို့မပြောဘူးလို့ဆိုတာလိုပဲမြတ်စွာဘုရားလည်းအဲ့ဒီသဘောပဲဘာတစ်ခုမှအကျိုးမရှိဘူးလို့ပြောတာကုန်းခေါင်ပေါ်မှာလှေကိုတက်နေဒီထိုးဝါးတွေကဘာမှအသုံးမဝင်ဘူးအဲ့ဒီအသုံးမဝင်တယ်လို့ပဲမသေးဘူးကျင့်တဲ့အကျင့်တွေဟာဘာတစ်ခုမှအသုံးမဝင်ပါဘူးလို့ပြောတာမနတ်ကြီးကိုတုံ့ပြန်ပြောတဲ့စကားအဲ့ဒီမှာချုပ်ပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်အေးမသေးဘူးကျင့်တဲ့အကျင့်သို့မဟုတ်နတ်ပြည်ရောက်ဖို့ပင်ပန်းကျင့်တဲ့အကျင့်တွေဟာဘယ်တစ်ခုမှကောင်းကျိုးပေးတာမရှိဘူးတဲ့ဘယ်တစ်ခုမှရည်မှန်းချက်ကိုအောင်မြင်စေတာမရှိဘူးတဲ့တပ္ပံနတ္ထဝဟံဟောတိအားလုံးဟာကောင်းကျိုးချမ်းသာမရနိုင်တာတွေသာဖြစ်တယ်ဘာနဲ့တူတော့ဆိုရင်ကုန်းပေါ်မှာလှေကိုရွေ့အောင်တက်တို့ထိုးဝါတို့ကမလုံးနိုင်တယ်လို့ပဲရှေ့ကိုရောက်မှာမဟုတ်ဘူးလို့ပြောတဲ့သဘောအဲ့ဒါလို့မြတ်စွာဘုရားကမနတ်ကြီးကိုတုံ့ပြန်ပြီးတော့သူ့သွားတဲ့လမ်းစဉ်ဟာပင်မခရင်ဆိုကျင့်တဲ့အမရတပမဟုတ်ဘူးတဲ့သီလံသမာဓိပညေစမက္ကံဘောရာယဘာဝယပတ္တောသမိပရမံသုတ်ထေနိဟတောတွမတိအနကာဒါမြတ်စွာဘုရားရဲ့တုံ့ပြန်ချက်နော်သူပြောတဲ့စင်ကြယ်ရေးလမ်းကြောင်းဆိုတာကြီးကအလကားပါတဲ့အသုံးဝင်ပါဘူးတဲ့ဒါကြောင့်မို့လို့တကယ်အသုံးဝင်တဲ့အကျင့်ကဘာလို့ဆိုရင်နံပါတ်1ကိုကျင့်သီလ
ကိုချင်းတရားကောင်းရမယ်သီလနဲ့ပြည့်စုံရမယ်သီလဆိုတာဘာလဲမဂ္ဂင်7ပါးထဲမှာသမ္မာဝါစာမန္တောစကားပဲပြောရမယ်မန္တောစကားဆိုတာနော်သီလနဲ့ပတ်သက်ပြီးတော့ကိုချင်းနှုတ်ကိုစောင့်စည်းတာဘာလို့ဆိုရင်ဘယ်တော့မှလိမ့်မပြောဘူးဘယ်တော့မှတွေးခွဲတဲ့စကားမပြောဘူးဘယ်တော့မှမဆဲဘူးဘယ်တော့မှအကျိုးမဲ့တဲ့စကားတွေမပြောဘူးဒါသမ္မာဝါစာလို့ခေါ်တယ်နော်နေ့စဉ်ဆဲနေတဲ့လူတွေဘယ်လိုလုပ်လဲအဲ့ဒါဆိုနော်ကိုချင်းသီလပြည့်နေပြည့်မှမသိပြည့်နေ့စဉ်လိမ့်နေတဲ့လူတွေရောအဲ့တော့သမ္မာဝါစာဆိုတာဟုတ်လားမန္တပဲပြောတယ်မလိမ်မှုသူများဒုက္ခရောက်အောင်မလိမ်မှုတဝုနဲ့တူမတက်အောင်ခင်မင်မှုပြပြအောင်တွေးခွဲတဲ့စကားမပြောဘူးဆဲရေးတိုင်းထွာမှုမလုပ်ဘူးအကျိုးမဲ့တဲ့စကားတွေမပြောဘူးအဲ့ဒါအရှောင်ကျင်တော့သမ္မာဝါစာလို့ခေါ်တယ်အဲ့တော့သီလဆိုတာခုနကပင်ပင်ပန်းပန်းကျင့်နေမဲ့အစားဒါကိုလိုက်နာလိုက်ပါနော်လိမ့်မပြောပါနဲ့တွေးခွဲစကားတွေမပြောပါနဲ့မဆဲပါနဲ့သူများကိုရှိုင်းပြတဲ့စကားတွေမပြောပါနဲ့အကျိုးမဲ့တဲ့စကားတွေမပြောပါနဲ့ဒါကိုရှောင်ကျင်လိုက်ပါအဲ့ဒါကိုကျင့်သီလပဲနောက်တစ်ခါကာယကမေကကြည့်မယ်ဆိုရင်သူများအသက်ကိုမတတ်ပါနဲ့မေတ္တာအကျဉ်းမေတ္တာထားလိုက်ပါဘယ်သူမှဒုက္ခမပေးပါနဲ့သူများဥစ္စာမတရားမယူချင်ပါနဲ့နော်တော့အဲ့ဒါလုံးနေတဲ့လူတွေကသီလပြတ်တာပဲလေသူများအသက်တတ်တယ်သူများဥစ္စာတွေမတရားယူနေတယ်ဒါကိုချင်းသီလပြတ်နေတာလို့ခေါ်တယ်ဘယ်လိုလုပ်ကောင်းကျိုးချမ်းသာရမှာတော့နော်ကာမိတုမိစ္ဆာစာရကာမကိစ္စတွေမှာမမယူရင်မလုပ်ပါနဲ့အဲ့ဒါသီလလို့ခေါ်တာပဲအဲ့ဒီသီလထိတဲ့အဆင့်မြင့်လာလို့ရှိရင်ထိတဲ့ပို့ပြီးတော့ကိုချင်းတရားတွေကောင်းမွန်အောင်ကြိုးစားအားထုတ်အောင်အဲ့ဒီဟာမှခုနအပရတပလို့ခေါ်တယ်ဒီပင်မခက်ခဲ့တဲ့အကျင့်နေတဲ့တန်မိုးရှိပြီးတော့လူရင်ထဲမှာမကောင်းတဲ့အကုသိုလ်တွေကစင်ကြယ်စေနိုင်တာဒီအကျင့်သာဖြစ်တယ်ဟောကိုချင်းသီလကောင်းပါလူတွေဆိုရင်တမန်ကြီးလိုက်ရင်၅ပါးသီလလုံးတယ်ကိုချင်းသီလကောင်းတယ်တမာတိစိတ်တွေထွေးပြားပြီးကိုယ်စိတ်ကိုမထိန်နိုင်မသိနိုင်မဖြစ်အောင်အာယုန်တစ်ခုတည်းပေါ်မှာစိတ်ငြိမ်ငြိမ်ထားနိုင်တဲ့တမာတိအဲ့တမာတိဆိုတာဘာလို့တွေးရင်ကောင်းတာပဲတွေးတယ်မကောင်းတာမတွေးဘူးကြိုးစားအားထုတ်တယ်အကုသိုလ်တွေမဖြစ်အောင်ကြိုးစားအားထုတ်တယ်ကုသိုလ်တွေရအောင်ကြိုးစားအားထုတ်တယ်စိတ်ကကောင်းမွန်တဲ့အာယုန်ပေါ်မှာအမြဲတမ်းတတိယနေတယ်စိတ်ကတည်ငြိမ်နေတယ်ဆိုလိုတာကသမ္မာဝါယာမဆိုတဲ့ကြိုးပမ်းအားထုတ်မှုသမ္မာတတိဆိုတဲ့အမှတ်ရနေမှုသမ္မာသမာဓိဆိုတဲ့စိတ်တည်ငြိမ်မှုဒီသုံးခုဟာသမာဓိပဲအဲ့ဒီသမာဓိကိုရအောင်ကြိုးစားပါလို့ပြောတာနော်သီလရပြီးရင်သမာဓိရအောင်ကြိုးစားပါရပြီးရင်ပဉ္ဉ္စအသိပညာပညာကိုလည်းပဲပညာဆိုတာအမှန်သိတာကိုပြောတာတဘာဝတရားကိုအမှန်သိတာဒါဖြင့်ဘုန်းကြီးတို့သိနေတာတွေကအမှားတွေဖြစ်နေတယ်အဲ့တော့အမှန်သိအောင်ကဘာလို့ဆိုရင်ဆိုတော့မျက်စိကအဆင်းအာရုံတစ်ခုကိုမြင်လိုက်တယ်လူတွေကဘာပြောလဲငါမြင်တယ်လို့ပြောတာငါမြင်တယ်လို့ပြောတယ်လေငါမျက်စိနဲ့ကိုမြင်တာနော်ငါမြင်တာငါမျက်စိနဲ့ကိုမြင်တာအဲ့ဒါအမှန်မြင်တာလားကြည့်လိုက်ပဲဆိုလို့ရှိရင်မျက်စိထဲမှာအရိပ်လာထင်တယ်မျက်စိကလည်းငါမဟုတ်ဘူးထင်လာတဲ့အရိပ်ကလည်းငါမဟုတ်ဘူးမျက်စိထဲမှာအရိပ်လာထင်လို့မြင်သိစိတ်ကလေးပေါ်လာတယ်မြင်သိစိတ်ကလည်းငါမဟုတ်ဘူးမျက်စိနဲ့အစဉ်အာယုံဆုံငင်းကြောင်ဖြစ်ပေါ်လာတာသာဖြစ်တယ်အဲ့ဒီအာယုံနဲ့ထိတွေ့မှုဖတ်တာပေါ်လာတယ်စိတ်ခံစားမှုလေးပေါ်လာတယ်မြင်တာကိုအကြောင်းပြုပြီးတော့ဆင်းရဲတယ်ချမ်းသာတယ်ဆိုစိတ်ခံစားမှုတွေပေါ်တယ်အဲ့တော့လူတွေကကြည့်လိုက်ပဲဆိုရင်
မျက်စိကိုလည်းငါလို့ထင်တယ်သို့မဟုတ်ငါမျက်စိလို့ထင်တယ်မြင်တာလည်းငါမြင်တယ်လို့ထင်တယ်နော်တကယ်တော့စိတ်ကမြင်သွားတာမျက်စိနဲ့စိတ်ပေါင်းစပ်ပြီးတော့အကြောင်းတရားတွေအကြောင်းဖြစ်သွားတာဒါဖြစ်တယ်အဲ့ဒီပဲငါဆိုတာရှာလို့မရဘူးသို့တော့လူတိုင်းဟာအဲ့ဒါတွေကိုငါလို့ထင်နေတယ်ငါလုပ်တယ်လို့ထင်နေတာဘာပဲဖြစ်ဖြစ်ကိုလို့လို့ရတယ်လို့ယူထင်နေတာလေဖြတ်ကြည့်ပါလားလေဖြတ်လိုက်ပြီး paralyze ဖြစ်သွားပြီဆိုလို့ရှိရင်ငါလုပ်လို့မရတော့ဘူးလေအဲ့ကြလူကလေဖြတ်သွားရင်လုပ်လို့ရတာမဟုတ်ဘူးအဲ့တော့မြင်တယ်လို့ဆိုတာမျက်စိကလည်းကောင်းနေလို့အဆင်းအာရုံကလည်းလာထင်လို့မြင်သိစိတ်လေးကလည်းပေါ်လာတာဒါကိုလို့တာတခုမှမရှိဘူးဒီသဘာဝတရားတွေသူ့ဟာနဲ့သူစုံစည်းပြီးတော့ဖြစ်သွားတာဖြစ်တယ်ကားမောင်းသမားကလည်းကားကိုငါမောင်းလို့ကားရှေ့ရောက်သွားတယ်လို့သူကထင်တာတကယ်တော့ဘယ်ဟုတ်မလဲအင်ဂျင်ကောင်းလို့ဓာတ်ဆီရှိလို့ဘက်ထရီကောင်းနေလို့ဝါယာကြိုးတွေပိန်းနေနဲ့ဒါကြောင့်မို့ရှိသွားတာလေသူမောင်းလို့ဖြစ်တယ်မှမဟုတ်တာကဲသူ့ကိုမောင်းခိုင်းမယ်ဝါယာကြိုးဖြတ်ပြစ်မယ်ဝါယာကြိုးဖြတ်ထားလိုက်မယ်ပိန်းတစ်ပိန်းကိုဖယ်ထားလိုက်မယ်ဆိုသူမောင်းလို့ရအောင်မလားအဲ့တော့ပဲနော်သဘာဝတရားတွေဟာသူ့ဟာသူကြောင်းကျိုးညီညွတ်နေတဲ့အချိန်မှာဖြစ်တာကိုငါလုပ်တယ်လို့ထင်သွားတာအဲ့ဒါအမှန်မြင်တာမဟုတ်ဘူးတဲ့ illusion လို့ခေါ်တယ်နော် illusion လို့ခေါ်တယ်အဲ့ဒီ illusion နဲ့လူတွေဟာဒုက္ခရောက်နေတာပဲအဲ့ဒါကိုအမှန်သိချင်လို့ရှိရင်မြင်တယ်ဆိုတဲ့ကိစ္စမှာမျက်စိရဲ့အဆင်အာရုံရဲ့မြင်သိစိတ်ကလေးဒါတွေကသူ့အတူဖြစ်လာတာတွေနော်အာယုန်နဲ့ထွေထွေမှုဖတ်တာပါတယ်စိတ်ခံစားမှုတွေပါတယ်အဲ့ဒါတွေကသဘာဝတရားတွေသူ့ဟာနဲ့သူဖြစ်တာငါလှုပ်တာတခုမှမရှိဘူးမျက်စိကလည်းငါလှုပ်တာမဟုတ်ဘူးကံတရားကပေးလို့ရလာတယ်ကိုလှုပ်တာဆိုရင်ကိုယ်သဘောကျဖြစ်မှာပေါ့သူမှုံရင်မှုံမယ်ပြက်ချင်းပြက်မယ်တိမ်ကြခြင်းကြမယ် retina လေးတွေကွာခြင်းကွာမယ်သူကသူဖြစ်တာလေသူတွေကဒုက္ခရောက်တာပဲလေမျက်စိကကိုဖြစ်ချင်တာမှမဖြစ်တာသူကသူကောင်းနေရင်တော့ကိုလှုပ်တယ်လို့ထင်နေတာအဲ့ဒါကိုပညင်စဘာဝယဆိုတာပညာကိုပွားတယ်ဆိုတာအဲ့ဒီဝိပဿနာပညာကိုပွားတာပြောတာသီလရှိရမယ်သမာဓိရှိရမယ်ပြီးရင် illusion ပြောက်အောင်ချုပ်တရားနန္တရားသက်သက်များတာဖြစ်တယ်ဆိုတဲ့ဝိပဿနာပညာကိုပွားအဲ့ဒီပွားရင်မက္ခံဘောဓယဘာဝယနဲ့ဘာအတွက်ပွားတာတော့လို့ဆိုရင်နိဗ္ဗာန်ကိုကိလေသာတွေကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့မက်ကိုသိဖို့ရအတွက်ပွားတာအဲ့တော့လောက်ရမှာပါတော့သီလသမာဓိပညာထိကျင့်မကျင့်ခုနလိုတပအကျင့်နေကျင့်ရမှာမဟုတ်ဘူးသီလသမာဓိပညာတဲ့အောင်ကျင့်ရမှာအဲ့ဒါလို့ကျင့်လိုက်လို့ရှိရင်ကိုသိကျင့်တဲ့အသိဉာဏ်တွေရသွားမယ်အဲ့ဒီနည်းနဲ့ပတ္တောသမိပရမန်သုတ်ထေအကောင်းဆုံးစင်ကြယ်မှုဆိုတာနိဗ္ဗာန်သာဖြစ်တယ်အကောင်းဆုံးစင်ကြယ်မှုဖြစ်တဲ့နိဗ္ဗာန်ကိုငါဟာမျက်မှောက်ပြုပြီးသွားပြီတွေ့ရှိသွားပြီလို့ဆိုလို့ဒါဝိသုဒ္ဓိမက္ခဆိုတဲ့ကျမ်းကြီးမှာဝိသုဒ္ဓိဆိုတာစင်ကြယ်တာအထူးစင်ကြယ်တာဘယ်သူကိုပြောတော့နိဗ္ဗာန်ကိုပြောတာမက္ခဆိုတာလမ်းကြောင်းနိဗ္ဗာန်ရဲ့လမ်းကြောင်းကိုဝိသုဒ္ဓိမက္ခလို့ခေါ်တာနော်အဲ့တော့ the path to purity လို့ဆိုလို့လေပေါ့ the path of purification လို့ပြန်လာတော့မမှန်ဘူးဝိသုဒ္ဓိဆိုတာနိဗ္ဗာန်ကိုပြောတာဆိုရင်နိဗ္ဗာန်ဆိုတာ purity သာဖြစ်တဲ့ purification မဟုတ်ဘူး purification ဆိုတာစင်ကြယ်အောင်လုပ်ထားတာမှာ purification သူကသူစင်ကြယ်နေတာကြတော့ purity အင်္ဂလိပ်အသုံးမှာနော်အဲ့ဒီ purity ဆိုတဲ့နိဗ္ဗာန်ရဲ့လမ်းကြောင်းကိုဝိသုဒ္ဓိမဲ့လို့ခေါ်တာဘာတွေပြထားတော့ဆိုအဲ့ဒီကျမ်းမှာသီလသမာဓိပညာအဲ့ဒီကျင့်စဉ်ကိုကျင့်ခြင်းအပြင်ပရမသုတ်တိလို့ဆိုတဲ့နိဗ္ဗာန်ကိုငါဟာရရှိပြီးသားဖြစ်တယ်လို့ဒါပြဆိုဗျာသူ့အကျင့်နဲ့ရလတ်ကိုဖော်ပြပြီးနိဟတောတွမတိအနကအယုဒ္ဓမခေါင်မင်းဟာအရှုံးသမားကြီးဖြစ်သွားပြီတတကိရိလို့အရှုံးသမားပဲမင်းဟာနိဟတောမင်းငါ့ကိုဘာမှလုပ်လို့မရတော့ဘူးငါသွားခြင်းနဲ့လမ်းကြောင်းတွေအကုန်ရပြီနိဟတောမင်းကိုငါအနိုင်ယူလိုက်ပြီဒါကြောင့်မို့မင်းဟာအရှုံးသမားပဲတို့မြတ်စွာဘုရားတုံ့ပြန်ပြီးတော့ပြောကြလိုက်တာဒီစကားနဲ့ပဲတုံ့ပြန်ပြောတာပဲ
အဲ့ဒီလိုပြောလိုက်တဲ့အခါကျတော့မနတ်ကြီးကငါမှန်းသိသွားပြီဆိုပြီးတော့စိတ်မကောင်းစွာနဲ့ဖျားနာနေပြီးတော့ပျောက်ကွယ်သွားတယ်သူနေရာသူပြန်သွားတယ်ပေါ့ဒါကဒီတဘောကာမသုတ်တံမှာဒီမနတ်သူမြတ်ဗုဒ္ဓကြီးတုတ်ပြန်ပြောကြားချက်ရဲ့မှတ်သားနိုင်ယူကြရတာဖြစ်တယ်ဒါကြောင့်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့လောကမှာအမှန်တရားနဲ့အမှန်တရားကိုရောက်စေရတဲ့အကျင့်တရားဆိုတာအမှန်ကန်ရှိနေတာဖြစ်တယ်အဲ့ဒီအမှန်ကန်ရှိနေတဲ့အကျင့်တရားဆိုဒီမှာသီလသမာဓိပညာသာလင်ဖြစ်တယ်သီလသမာဓိပညာကျင့်စဉ်ဖြစ်သာလင်ရှင်တဲ့နှလုံးထဲမှာရှိတဲ့ကိရိတာအကျင့်ကြေးတွေကိုစင်ကြယ်စေနိုင်တာဖြစ်တယ်လို့ကိုယ်စီမှတ်သားပြီးဒီအကျင့်ကိုတို့တွေစ조사အထုတ်ကျင့်ကြံကြိုးကုပ်ကြမှာဖြစ်တယ်လို့တဏိဋ္ဌာန်ချတာစ조사အထုတ်နိုင်ကြပါစေကုန်သတည်း